ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Readers Channel စာဖတ်သူတို့ရုံတန်လိုက်စီစဉ်ကနေတင်ဆက်ပေးလျက်ရှိတဲ့စာအုပ်ပြခန်းစီစဉ်ကိုတင်ဆက်ပေးတော့မှာပဲဖြစ်ပါရဲ့ရှင်ပရိသတ်များရှင်စာပေဖန်တီးသူစာပေပညာရှင်များရဲ့တဦးနဲ့တဦးမတူညီတဲ့ဘဝအတွေ့အကြုံများကနေတဆင်ပေါက်ဖွားလာတဲ့စာအုပ်စာပေတွေကိုဖတ်ရှုတဲ့စာဖတ်ပရိသတ်များအနေနဲ့လည်းမတူညီတဲ့အတွေ့အကြုံမတူညီတဲ့ရတ္တများကိုခံစားရရှိကြမှာပဲဖြစ်ပါရဲ့ရှင်ဒီနေ့ရဲ့စာအုပ်ပြခန်းစီစဉ်မှာပရိသတ်များကိုတင်ဆက်ပေးချင်တာကတော့စာရေးဆရာမကြီးဘိုးကျုံမြေတင်တင်ဝင်းရေးသားထားတဲ့ဓမ္မအသိပေးစာစုများဆိုတဲ့စာအုပ်နဲ့ပတ်သက်ပြီးတော့မှဆရာမကြီးရဲ့အတွေ့အကြုံများနဲ့အတူရှင်းလင်းပြီးတော့မှပြောကြားပေးသွားမှာပဲဖြစ်ပါရဲ့ရှင်ဆရာမကြီးမင်္ဂလာပါရှင့်မင်္ဂလာပါသမီးရဲ့ဟုတ်ကဲ့တစ်ဆက်တည်းမှာပဲလေကျမရဲ့ကျမချစ်တဲ့စာဖတ်ပေးသက်ကြီးဖန်ပြည်ဖန်သားရှင်ရှေ့မှာရှိကျနေတဲ့ကျမချစ်တဲ့စာဖတ်ပေးသက်ကြီးကိုလည်းမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ဟုတ်ကဲ့ပါရှင့်ပထမဆုံးအနေနဲ့လည်းအခုလိုမျိုးပေါ့နော်အချိန်မအားတဲ့ကြားတဲ့ကဒီလိုလာရောက်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်တမီးတို့ Readers Channel ကအေးမေကြီးကလည်းတမီးကဆရာမကြီးဆိုမယ်အဲ့ဒါလေးတစ်ချက်တော့ရှင်းပြအောင်မယ်ဟုတ်ကဲ့ဆရာမကြီးလို့ခေါ်တာကျေးဇူးလည်းတင်ပါတယ်ဝမ်းလည်းတာပါတယ်ဘာဖြစ်လို့လဲဆရာစာရေးဆရာမကြီးဖြစ်ချင်တယ်လို့ကြိုးစားခဲ့တော့အခုတော့ဆရာမကြီးလို့ခေါ်ပေးမယ်မေကြီးကအဖွားအရွယ်ဖြစ်နေတော့ကလေးတွေရင်ကျေးလိုက်မှသင်တန်းသင်ပေးနေတဲ့အချိန်မှာဆိုတော့လေအဖွားအဖွားလို့သုံးနေကြဖြစ်လို့ဟုတ်ကဲ့အဖွားလို့ပဲသုံးမရစင်းနော်ဟုတ်ကဲ့ပါတမီးကဆရာမကြီးလို့ခေါ်တာသဘောကျပါလေဒါပေမဲ့အကျင့်ပါနေပြီနော်အဲ့ဒါကြောင့်ဟုတ်ကဲ့ပါအဲ့ဒါသမီးကလည်းပြန်ခေါ်လိုက်မယ်နော်ပေါ့ပါဟုတ်ပါပြီဟုတ်ကဲ့ပါဘွားအနေနဲ့ပေါ့နော်ဒီဓမ္မအသိပဲစာစုများဆိုရင်စာအုပ်ကိုအခုလိုမျိုးကိုယ့်ရဲ့အတွေ့အကြုံနေနဲ့ပေါင်းဆက်ပြီးတော့ရေးသားဖန်တီးဖြစ်ခဲ့ပုံနဲ့ပတ်သက်ပြီးသိချင်ပါတယ်ဟုတ်အဲ့တကယ်တော့အဖွားကဘဝသမားပါသမီးရဲ့ဟုတ်ကဲ့စာရေးဆရာဖြစ်ချင်လို့တော်တော်လေးကိုကြိုးစားခဲ့ရတာပါအဲ့လိုကြိုးစားရင်းနဲ့ဘဝထဲမှာတွေ့လာတဲ့စာလေးတွေကိုရေးကြည့်တာပေါ့ဟုတ်ကဲ့ရေးကြည့်ရင်းနဲ့မှစာရေးဆရာဖြစ်လာတာပါဟုတ်ကဲ့ပါဒီစာပေဆိုတာကလည်းအမျိုးအစားအများကြီးရှိရယ်လေတမျိုးဖတ်ရှုတာပေါ့နော်ရတစာပေသူတစာပေတခြားအမျိုးအစားလည်းအများကြီးရှိပါတယ်ဒါပေမဲ့ဒီဘဝရေးတဲ့စာကကြတော့ဓမ္မအသိပေစာစုပေါ့နော်ဘဝရဲ့အတွေ့အကြုံတွေကိုဒီဓမ္မအသိရင်းနဲ့ရှင်ပြီးတော့ရေးသားထားတာကိုလည်းတမျိုးဖတ်ရှုရပါတယ်ရှင်ဒါနဲ့ပတ်သက်ပြီးတော့လည်းသိကြပါတယ်ဟုတ်စာရေးတဲ့အခါမှာဘဝရေးတဲ့စာတိုင်းစာတိုင်းဟာစာဖတ်သူစာဖတ်သူမှာတခုခုတော့ကြံခဲ့ရမယ်ဟုတ်ကဲ့အတူယူစရာတော့ပေါ့နော်ဟိုစင်ញင်စရာအကြောင်းလေးတွေရှင်စင်ញင်ရမယ်အတူယူစရာလေးတွေရှင်အတူယူထားအောင်ပေါ့နော်ဟုတ်ကဲ့ဘဝရေးတဲ့စာတိုင်းစာတိုင်းစာအုပ်တိုင်းမှာစာဖတ်သူအတွက်အကျိုးတခုရအောင်ဆိုတော့ရည်ရွယ်ချက်နဲ့ရေးလို့ပညာပေးရေးတာများပါတယ်သမီးရယ်ဟုတ်ကဲ့ပါရှင်ဘဝအနေနဲ့ဒီဘိုးကျုံမြေဆိုပြီးတော့လဲကလောင်ထိတ်မှာပေါ့နော်နာမည်လေးပေးဖြစ်ခဲ့ပုံလေးလည်းသိပါစေအဲ့ဒါကတော့ဘိုးကျုံမြေဆိုတာဘဝတို့ဟိုလေကျဲကိုတော်လန်တဖာ300လုံးတော်လန်လို့ဖဖတို့အရက်မာတယ်ဖဖတို့ရွာမာတယ်တခါတည်းဟိုစက်တိုင်ဆောက်တာပေါ့နော်စက်စင်ဆောက်တာပေါ့တကယ်ဆိုလို့ရှိရင်ဟိုကျိုးမိန်ပေးတယ်ဆိုရင်ခရိုင်ထောင်နေမှာပဲပေးတာပါလေကျဲကိုတော်လန်လို့ကိုရွာအဖွားတို့ရဲ့အဖိုးတော်ပါတယ်အဖိုးပေါ်ရင်းကအဲ့ဒီအဖိုးကိုတတ်မှာဖဖတို့ရွာထိတ်မှာကျိုးစင်ကိုဆောက်ခိုင်းပြီးကျိုးစင်300တဖာ300ဘူဖိုးစင်ဘူဖိုးဝင်နဲ့အဖေကအတူဖေကတော့ဘူချိုးပါအဲ့တဖာ300ကိုတတ်မှာကိုကျိုးစင်ဆောက်တော့၄စင်ဆောက်ခိုင်းပြီးတော့နွားတခုနဲ့အတူရောတက်ခဲ့ပါတယ်အဲအဲ့ဒါအဘွားအဲ့လိုဒါပေမဲ့လို့လုံးဝစက်တိုင်တက်တဲ့နေရာမှာအပြုံးမပြက်အကောင်လုံးနေပို့ထားတဲ့ဆွေမျိုးတွေရောရိတ်ခါဖြတ်မယ်ဆိုပြီးနေကိုပို့ထားတဲ့ဆွေမျိုးတွေအကုန်ပြန်ခေါ်ပြန်ခေါ်ပြီးတော့မှတခါတည်းအကောင်လုံးအမျိုးတွေကြည့်ရမယ်ကျွေးရှင်တဲ့လူကျွေးဆိုအမျိုးတွေအကုန်လုံးပြန်ခေါ်မမော်ပို့ထားတဲ့တွေဒီဘက်သုံးကွားတို့ပို့ထားတဲ့ဟာတွေရောအကုန်ပြန်ခေါ်ပြီးမှဆွေမျိုးတွေကကျွေးရှင်ကကျွေးဆွေမျိုးတွေရှေ့မှာကျိုးစင်တက်သွားတာငါသေးသွားပြီမယ်လို့ဒီနေချက်ကိုတော်လန်တဲ့ဟိုကိစ္စကြီးကိုဘယ်တော့မှရပ်မတားနဲ့မင်းတို့နဲ့အတူငါရှိနေသည်များငါဒီမင်းတို့နဲ့အတူလိုက်နေမယ်အဲ့လိုတောင်ပြောပြီးတော့ဖျားတယ်ဖို့လို့မှားထားခဲ့တာဘွားတို့ရွာမှာဖျားရှိတယ်အဲ့ဖျားမှာဝင်းဆရာနေပြီးတော့ဘယံဆရာနေဘိုးချိုမန်တင်းနေတဲ့ပုံဟိုနေကျအစိုးရအင်္ဂလိပ်အစိုးရမသိအောင်အဲ့ထည့်ထားတဲ့ပုံလည်းရှိပါတယ်ဘိုးချိုကိုဂုံပြုပြီးတော့မှဘွားဒီဘိုးချိုမြေလို့တကယ်တော့ဟိုမြေလောက်လည်းတော်ပါတယ်ဘွားဟုတ်ကဲ့ပါဘွားဟုတ်ကဲ့ပါတကယ်ပဲဂုံယူစာနဲ့ပေါ့နော်ဘွားကလောင်မှာဒါနာမည်တက်ခဲ့တာပေါ့နော်ဘွားဘွားပြောခဲ့တယ်လို့ပဲဒီစာအုပ်ထဲမှာဆိုလို့ရှိရင်ဒါဖက်ရှုသူတွေကိုအသိပညာတစ်ခုခုအမြဲတမ်းဒီအထူးသဖြင့်ပေါ့နော်ဒီဓမ္မအသိနဲ့ပတ်သက်ပြီးတော့အသိပညာတစ်ခုခုကိုပေးခဲ့ရတယ်မျိုးဖတ်ရပါရှင်ပထမဆုံးနဲ့တမီးပြောချင်တာဆိုလို့ရှိရင်ဒီအော်ညာကစားနေများနှစ်ယောက်ပေါ့နော်သူတို့စင်နေဘုံမှာအိမ်လင်းငှားပြီးတော့နေကနေသူတို့ရဲ့ရုံအော်ရုံအလောက်ကနေတဆင်ဒီတငါတဲ့ဖြစ်မှမသိ
ဖြစ်သွားတယ်အမျိုးသားကလည်းတငါသေးဖြစ်အမျိုးသမီးကလည်းဒီဟိုငါငစိမ့်နေပေါ့เนาะအဲ့လိုမျိုးဖြစ်မှမသိငါရောက်တဲ့အမျိုးသမီးဖြစ်သွားတယ်ဒါပေမဲ့သူတို့ရဲ့ဒီကုကုတိုကန်ဒီတပတ်ပြန်လဲလာတဲ့ခါမှာခံစားရတဲ့အကြောင်းရေးထားပေါ့เนาะဘာတကယ်လဲဟိုဖတ်ရှုပြီးတော့စက်သိန်းနေထားပါရဲ့ရှင်ဒါနဲ့ပတ်သက်ပြီးဘဝရေးဖြစ်ခဲ့ပုံသိကြပါအဲ့ဒါကတော့သမီးရဲ့လူတွေဘာနာတိပါတာသိခါပုဂ္ဂိုလ်ဘွာလုံအောင်ဆောင်ထင်းစေခြင်းလို့သူများကိုနှိမ့်စေရင်အဲ့ဒီအတိုင်းပြန်ခံရတယ်ဆိုတာသူကခင်လေးတင်အုပ်ဂူလေးနဲ့ထားပေးပါလို့ခေါင်းစဉ်တက်ထားတယ်ဟုတ်ကဲ့ခင်လေးတင်အုပ်ဂူလေးနဲ့ထားပေးပါလို့ပြောတာကသူကဟိုမီးသချိုစက်တဲ့ထဲမှာကြောက်လို့ပေါ့သမီးဟုတ်ကဲ့အဲနောက်ပြီးတော့မြေးမြို့ရင်လည်းတီကောင်ကြောက်တယ်တဲ့ဟုတ်ကဲ့နောက်ပြီးငရှင်ထိုးမှကြောက်တယ်လို့ဘွက်ထဲရောက်မှကြောက်တယ်နဲ့အဲ့ဒါနဲ့သူသေးလို့ရှင်များတဲ့သူ့အမျိုးသားကိုအုပ်ဂူလေးနဲ့ထားပေးပါလို့သူကမှားထားတာအဲ့လိုသာမှားထားတယ်သူကတကယ်တော့သူတို့ဇနီးမောင်နှံတငါသေးလည်းမဟုတ်ဘူးနောက်ပြီးတော့ဟိုရင်းလည်းမဟုတ်ဘူး90လည်းမဟုတ်ဖဲနဲ့အပေါင်းမားတာပေါ့အဲ့အင်းကြီးချင်းတယောက်ကနေခမညာနေပြင်းနေကျွန်တော်နဲ့ငားများလိုက်ခဲ့ပါခေါ်ပြီးတော့မှငားရည်ရလာလို့ရှိရင်တကယ်ဆိုအကိုရမလိုက်ပါနဲ့ဟိုအဲ့သူများအသက်တွေမပါလဲတို့ကောင်းကောင်းမွန်မွန်ချက်စားလို့ရလာပဲ तू ကအဲ့လိုမဟုတ် तू ကပါရောပြီးတော့ခါရဲအတူသဘောတူလေးဒါပေမဲ့ तू ယောက်ျားရှာလာတဲ့ငားလေးတွေ तू သချင်းလေးတောင်ဆိုးလိုက်သေးတယ်ဟာတချို့ချက်ပါလို့တဝက်ကိုတဲ့ကြောမဲ့ကွယ်အဲတချို့ချက်ပါလို့တဝက်ကိုရဲကြော်မယ်ကွအဲ့ဒါပါပြီးတော့သူအမျိုးသားမကောင်းတာလုပ်နေတာကို तू ကပြောပြောရှင်ရှင်ပဲလေနောက်ပြီးများလာပူလာတဲ့ခါကျတော့အဲ့ဟာကို तू ကဘယ်လိုလုပ်လဲဆိုတော့ကြာကြာနေတော့သမီးရရောင်းတာပေါ့ရောင်းတဲ့ခါကျတော့ပတ်စံတွေဘာတွေပူတာအဲ့ဒါနဲ့ပဲသူတို့အဲ့ဒါပဲပေါ့အိမ်ပိုင်းနဲ့နေနိုင်ပြီဘာညာဆိုပြီးတော့လက်ဝတ်လက်စားလေးတွေဝယ်ဟဲပြုတ်ရနေပေါ့အဲ့တော့နေတိုင်းနေတိုင်းရှာတော့ပူတဲ့ငါးတွေ तू ကဘာပြောလဲဆိုဟိုရင်းနဲ့ဟိုအကူရေးတဲ့ဝယ်သူကြိုက်အောင်နဲ့ငါးလေးတွေညနေပဲငါးများတာကိုထည့်ပြီးအိုးလေးနဲ့ဝစ်စီထားလိုက်မယ်မနေ့ကမှသူကလေမနေ့စောရောင်းကနေမှဖွင့်လိုက်တော့ရေနဲ့အတူထည့်ထားတဲ့ငါးလေးတွေကမွန်းမနေဘူးလားသမီးရဲ့ဝင်းပြီးတော့မနေ့စောကမှသေးတာပေါ့အဲ့လိုသေးတဲ့ခါကျသူကဘလို့ဖြစ်လဲဆိုတော့အဲ့ဒါမှသူကရောင်းရင်ဝဲသူတွေကြိုက်တယ်ဝဲသူတွေကြိုက်တယ်ဆိုပြီးအဲ့လိုမျိုးအမြဲတမ်းသူကနေတိုင်းစီးနေတိုင်းရစီးပြီးမနေ့စောကမှရောင်းအဲ့လိုရောင်းတာများမကြမီပဲသူနေမကောင်းဖြစ်တော့အမျိုးမျိုးပူတော့လေသမီးမပြောက်ဘူးမပြောက်တဲ့အခါကျတော့ဆုံးသွားရောဆိုပါစို့ဟုတ်ကဲ့အဲ့တော့သူကခင်လေးတရင်အုတ်ကူလေးနဲ့ထားပြီးပါပြောတဲ့အတိုင်းသူ့အောင်ကြထားပြီးတာအုတ်ကူလေးနဲ့ဆောက်ပြသွားလဲထားပြီးတော့ကကျတော့အဲ့ဒီတချို့ပြီးပြန်လာတဲ့နေ့ပဲညမဲ့ကြီးကိုအိမ်မက်မတာဟုတ်ကဲ့အတုပအိမ်ဆိုတာဖဲသမားတွေဘာတွေဝိုင်းဆောင်နေရှိတာပေါ့နော်ဟုတ်ပါအဲ့ဒီလူတွေကငါအမလေးသူကဘယ်လိုမှတော့အကိုရဲတဲ့ခင်လေးကိုမသေးသေးပဲနဲ့အုတ်ကူထဲမှာပိတ်တိုက်တာပေါ့အဲ့ဒါကြောင့်မလို့ခင်လေးပေါ့လေရေတွေလဲစားတယ်တဲ့နောက်ပြီးဒီဂူပေါက်ကိုတွန်းရလုံးလို့သူလက်တွေမှာလဲသွေးတွေထွက်နေပြီဒီနှဖူးမှာလဲဆက်ပြီးတော့တခါလဲတွန်းတာပေါ့မရလို့ပေါ့ခင်လေးကိုလာခဲ့ပါဆိုတော့တခါလဲအိမ်မက်မက်တော့ခမန်ကနာလက်ကြောက်ပေါင်းလို့ကြောက်အောင်ငွေချင်းတွေဆိုပြီးတော့အဲ့ဒီကလဲအဲ့ဒီမှာဆိုတော့ဟိုတင်းကြီးနေတယ်နီးနီးလေးအဲ့လိုမျိုးပြေးသွားလို့ရတယ်တမင်းအဲ့ပြေးသွားလို့ရတဲ့နေရာမှာသူကပြေးသွားပြီးအကုန်လုံးပေါ့ดูอย่าพอจ้ะแต่คาจ้ะတော့ဘာဖြစ်လဲဆိုတော့ပြီးလဲပြီးရောဘာဖြစ်လဲခဲလေသမ ्या သေးရေချာဖို့သမီးဟုတ်ကဲ့အဲ့လိုမျိုးတနာပါလေအဲ့မှာသေသွားတာအမမားကတော့တကယ်အဖြစ်ပြက်တစ်ခုကိုအွားတော့ဇာရင်းဆရာပညာနဲ့ဟုတ်ကဲ့ခင်းဖြစ်တာပေါ့ဇာလန်းပေါ်မှာဖတ်ကျင်ဆရာလေးပြောတကယ်တော့တကယ်အဖြစ်ပြက်ပဲအဲ့ဒါဟုတ်ကဲ့ကလေးတွေကိုယဉ်ကျေးလိမ့်မှာသင်နန်းသင်တဲ့ခါမှာအွားအဲ့ညာလေးတို့ပါဏာတိပါတာတိတ်ခါကိုသူတစ်ပါးအသက်ကိုတတ်ရင်နှင်းဆက်ပြီးတတ်ရင်နှင်းဆက်ပြီးတတ်တယ်လို့ကိုပြန်ခံရမှာပဲတပ်ပုံတန်းအမျိုးမျိုးရှိတယ်ပေါ့လားဟုတ်ကဲ့အဲ့တော့ तू ကအဲ့လိုမျိုးလုပ်တဲ့ခါကျတော့အိုးရက်ထက်ပြီးတညာလုံးစီးထားတဲ့ခါကျမမွှင်းမိဘူးလားသမီးရဲ့အဲ့ तू တည်တော့လေကိုမွှင်းပြီးမတရားပြီဘူးလားအဲ့ဒါကြောင့်မို့အဲ့ဒါကိုကလေးတွေစာတင်တဲ့ခါလဲအဲ့ဒါလေးကိုတင်ပြပါတယ်သမီးရဲ့ဟုတ်ကဲ့ပါနောက်တစ်ခုရှိသေးတယ်သမီးဖတ်ထားပါတော့ဒီမှာတားနဲ့သမီးဆွဲပြီးတည်တော့ပေါ့နော်ဒါလည်းဖွားဖွားရဲ့ကိုယ်တိုင်အတွေ့အကြုံလို့သိရပါတယ်ရှင်ဟုတ်ပါတယ်ဟုတ်ပါတယ်သမီးဟုတ်ကဲ့အဲ့တော့တားနဲ့သမီးဆွဲပြီးတည်လို့ရှိရင်မိဘတွေကအဖွားနဲ့တားတည်ဘူးလို့သိတယ်သိလားအားနဲ့သမီးကိုခရင်းဖြစ်တာပေါ့နော်။ဒါသမီးဆွဲပြီးတော့သေးတဲ့ခါကျဘလူဖြစ်လဲဆိုအဲ့ဒီအဖွားကြီးကတော့အမေတို့နဲ့အိမ်ကြီးချင်းလည်းဖြစ်တယ်။အမေနုသူသမီးကမာမာတဲ့။အဲ့ဒါသူသမီးလေးတယောက်တည်းသမီးအရန်အလိုလိုက်တာ။အိမ်ကြီးချင်းလည်းဖြစ်တယ်။နောက်ပြီးတော့လေဆိုင်ကြီးချင်းလည်းဖြစ်တယ်။ဆိုင်ကြီးချင်းလည်းဖြစ်တဲ့ခါကျတော့အမေတို့ကတော့ဒါသမီး6ယောက်ရှိတော့လေ။ဟုတ်အစားအသောက်ဆိုလဲသမီးရဲ့များများဆဆချစ်တာပေါ့နော်။အဲ့လိုမျိုးဆိုလို့ရှိသူအမေကိုဒီအမေတယောက်ကိုအရန်အလိုလိုက်လွန်းချစ်လွန်းအားကြီးတဲ့ခါကျမအေကိုပြောလိုက်လို့ရှင်ဘယ်ကြီးတယ်ဆိုတာလဲနားမလဲဘူးလားမသိဘူးသူပက်ပက်ဆက်ဆက်ပြောလိပြောတာရှိတယ်ဟိုအစားအသောက်လဲအဲ့လိုပဲလေဟိုကောင်းကောင်းမွန်မွန်မကြွေးဘူးအမေကြီးကလက်ဖက်ရည်အရန်ကြိုက်တတ်တယ်လက်ဖက်ရည်ကြိုက်လို့တခါတလေကျသူသမီးကအဲ့လိုစားတာမကြိုက်တဲ့ခါကျသူသမီးမရှိခင်လက်ဖက်ရည်လေးတစ်ခွက်ဝဲတောက်တာတခါပြန်လာတော့ဟိုကိုကမှတော့လှုပ်လဲရတာဘယ်လိုလှုပ်လဲရလဲအမေကအင်းကနေပြီးတော့တခါလေမျိုးနေတယ်စို့နေတယ်အဲ့လိုတောင်ပြောတာအဲ့လိုပြောတော့ဘယ်ကောင်းမလဲနော်အဖွားတို့ကတနာတာပေါ့တနာတော့အိမ်ကြီးချင်းဆိုတော့ตู่ไม่ตีโอเรนบ่ตู่ไม่ตีกินคูคูจุยาเลยตะคาตรงอ่ะแหละกูอ่ะจ้วยด่าตู่ต่วยตวาลูตู่เมียจ้วยด่าไม่ใจฟูมามาจ้วยไหนเนี่ยเมเมเมตู่เมียจ้วยด่าไม่ซ้าเนี่ยไอ้ลูกเว้ยไอ้ลูกမျိုးสุบิมีบ่พอตะอาซูด่าตะอาซูบิตะแกๆจ้ะรอตีตอเนไม่ก้องลูตีแม่ผิดแต่คาจ้ะรอไม่
ma sa nai ne kha ja mimi ye tami sait chan daw nen nen law sa ba mimi da le tin nen le tami ko ta na yin tami ko chin di ye le taw ba mimi di di mon le ko nen nen sa pya ba no de lou law le jwe ba mi sa ba byo bi me lo me i ya ma lo ma ma sa nai wu ma sa nai ne kha ja tu ha a me ya le tu te me so lo ti lo ma tami ko di ni win no ye ka yu sait sa ma no tu so da ko khun lut ba no a lo khun lut ba ma khun lut ma ba mi nu sait cha ba byo ya da ba no na pi lo a la ne te yo le di lo be le te twa bi so lo te kha ni so yin a ma ma အဲ့လိုမငိုပါဘူးလေ။ဟုတ်ကဲ့ပါ။ဒါကအားငိုတာအမေရဲ့မမကိုမထားခဲ့ပါနဲ့အမေရဲ့ဒီလိုရင်ဖတ်တွေထူဘလို့မှလည်းဆွဲထားလို့မရဘူး။ तू အဲ့လိုပဲအတင်းဆွဲအသေးမင်းလက်ကဆွဲထားရမတတ်။ तू ငိုတာရှိတော့ကတော့မိခင်ကိုမတနာမညာပဲနဲ့ဒါနောင်လာနောင်သားကလေးတွေဒါမှတ်တာမှသိလား။ဟုတ်ကဲ့။အဲ့လိုဟာမျိုးမဖြစ်စေချင်လို့ဒီစာမျိုးကိုရေးတာ။ဟုတ်ကဲ့။အဲ့လိုမျိုးဆွဲထားမတတ်လုပ်ပြီးတော့တကယ်တကယ်ကျတော့တေးလဲတေးသွားတော့တမီးရဲ့တေးသွားတဲ့အခါကျတော့အဲ့ဒါအဖွားတို့လည်းမှားခဲ့တာပေါ့။ဟုတ်ကဲ့။အဲ့ဒါက तू တယောက်တည်းပဲကြံခဲ့ရတယ်ပေါ့။ဟုတ်တယ်ကြောင်ကြီးပြီးနောက်ပြီးတော့အမေတို့နဲ့ကွဲသွားပြီးသူတခြားအိမ်တွေမှာပြောင်းနေပြောင်းနေပြီးတော့နောက်ဆုံး3နှစ်လောက်ရှိတော့အမေတို့အမျိုးမှမဟုတ်တာမိမိပြောင်ပြောင်ရှိနေပေါ့နော်အမေကိုအိမ်မဲမက်တာလေအဲ့ဒါမက်တာလေအန်အောစီကတော့ရွှေရကုံဖျားမှာရွှေရကုံဖျားမှာအမေတို့မိသားစုဖျားဖို့နော် तू ကမြောက်ဘက်ဆုံးကနေပြီးအမေမြောက်ဘက်ဆုံးကနေဒီလိုလေးဖက်ပြီးတော့တင်တင်ဝင်းရဲ့အမေကိုကွဲပါအောင်တိလားအမေကုတ္တိမကြွသေးမလွတ်သေးပါဘူးတမီးရဲ့အမြဘေးဝေပါအောင်ဆိုအဲ့လိုမျိုးပြောတဲ့ခါကျ तू ဝှက်ထားတဲ့ပလဲနှက်ကကလေးရယ်အရင်တော့တွဲရဲလေးဝှက်ထားပလဲနှက်ကကလေးဝှက်ထားတဲ့အင်ကြီးထမင်းလေးကစအတူတူပဲအဲ့လိုမျိုးဖြစ်တော့အမေကလေတကယ်ဆိုအခုဘုရားရှိခိုးနေတယ်အမြတန်းဘေးဝေရမယ်ဟုတ်လားဘုရားတောက်တော်ရေးတွေဘာတွေပန်းနေကတ်နေတာနော်အဲ့ဒါအမြတန်းဝေဖို့တတိမရပဲနဲ့ဒါကလေငိုတာဒါကလေအမေနှူးရဲ့အဖြစ်ဆိုးလာခြင်းဟီးဟီးနဲ့တအားငိုတော့အမျိုးသားကနိုးသွားတာလေဟုတ်ကဲ့ဘာဖြစ်လို့တော့အိမ်မက်မက်တာလားနဲ့နှိုးတယ်အဲ့တော့မှ तू ပြောပြတာပေါ့နော်တကယ်တော့ဆွေမျိုးလည်းမတော်ပဲနဲ့3နှစ်လောက်ဆိုမိနေပြီဒီလောက်တော့3နှစ်လောက်တော့မချွတ်မလစ်တဲ့ဘဝမှာနော်တနာပါလေခန်းစားနေအဲ့ဒါနဲ့အမေကရွှေရကုံဖျားအရှိပဲမုံမှာမက်လို့ရွှေရကုံဖျားအရှိပဲမုံမှာပဲသွားလုပ်ပြီ तू ကတောက်ကြသမီးအမေနွဲတဲ့အမေနွဲရေးအမြအမြလို့မိရအဲ့လိုခေါ်တာပေါ့သူကအဲ့တော့မှနောက်ပိုင်းတော့အိမ်မက်မက်တော့ဒီစာကိုရေးတင်းရဲ့ရည်ရွယ်ချက်ကမိဘကိုမသေးခင်ကျွေးပါတဲ့သေမှတော့မကျွေးကျင်နဲ့တော့စားလို့မစားနိုင်တော့မှအတင်းခွင့်မတက်ကြွေးတော့ရနိုင်နေလားသမီးရဲ့အမေဆိုတာအစားထိုးလို့မရတော့နော်အေးဆုံးရှုံးချင်းနှစ်မျိုးရှိတယ်အချိန်ရမိပါရဲ့ဟုတ်ကဲ့ကုံဆုံးသွားတဲ့အချိန်ကိုလည်းဘယ်တော့မှအစားထိုးမရတယ်လို့မိဘကိုလည်းဘယ်တော့မှမင်းဖိုင်ကိုအစားထိုးလို့မရဘူးလေအဲ့ဒါကြောင့်ဒီကအမေကိုပို့ပြီးတော့နော်အဲ့လိုမျိုးလုပ်တဲ့ခါကျသူဘယ်လိုဖြစ်လဲဆိုသူကသူအဲ့လိုငုံယူပြီးတော့အဖွားလူနဲ့တော့သူကွဲသွားတာပေါ့နော်ကွဲသွားပြီးတော့သူ့မှာကြတော့ဒီလိုပြုစုမဲ့သူသမီးတောင်မရှိဘူးလေသူအဲ့လိုသူအိမ်အောင်လည်းမရှိဘူးသူတယောက်တည်းပဲအဲ့တော့အမေဒီစာကိုရေးရတဲ့ရည်ရွယ်ချက်ကမိဘကိုမသေးခင်ကျွေးပါသေမှမငူပါနဲ့ဟုတ်ကဲ့ပါကျွေးနိုင်မွေးနိုင်နဲ့တတ္တိရှိရတဲ့အသားနဲ့ကျွေးနိုင်မွေးနဲ့အခြေအနေရှိရတဲ့အသားနဲ့ဦးမဲမဆွမ်းရှိနေတဲ့မိဘကိုပြစ်ထားတဲ့လူကလူမိုက်တဲ့ဟုတ်ကဲ့ဘယ်တော့မှအဲ့ဒါလူလိမ်မာလို့မကွာကိုယ်အလှဲ့ချရင်လေဒါမျိုးသားသမီးနဲ့တွေ့တတ်တယ်သမီးဟုတ်ကဲ့ပါအဲ့ဒါလေးတွေအဖွာပညာပေးတာပါဟုတ်ကဲ့ပါတကယ်လည်းပညာရပါတယ်သမီးတို့အနေနဲ့လည်းဒါအခုအချိန်ကနေစပြီးတော့ကိုယ့်ရဲ့သက်ရှိတင်ညာရှိနေမိပါတွေပေါ့နော်အကောင်းဆုံးပြုစုဆောင်ရှောက်ဖို့အတွက်သမီးတို့တွေမကဘဲနဲ့ဒီဖန်သားမြန်မာကြည့်နေတဲ့ပရိသတ်ကိုလည်းလေအဖွာအဲ့ဒါပြောချင်ပါတယ်လို့မိပါကိုမသေးခင်ကျွေးပါတင်မလည်းငုံမနေပါနဲ့လို့ဟုတ်လားဒီမငုံနေလို့လည်းဘာမှမရဘူးမစားနိုင်တော့မှအတင်းခွင့်ကျတော့လည်းမစားနိုင်တဲ့အတွက် TV ဖန်သားပြည်မှာကြည့်နေတဲ့သားရွယ်သမီးရွယ်စာဖတ်ပိတအားလုံးကိုလည်းဒီဟာလေးကိုဖဖွားသတိပေးခြင်းပါတယ်ဟုတ်ကဲ့ဖဖွားစကားလိုက်နာပြီးတော့သမီးတို့အနေနဲ့လည်းပေါ့နော်အကောင်းဆုံးစူးစမ်းပြီးတော့တက်ရှိတင်ရှားရှိနေတဲ့မိဘတွေကိုစူးစမ်းပြီးတော့သမီးတို့ပြုစုဆောင်ရှောက်မယ်တီဖန်သားမြန်နဲ့ကြည်နေပြိသက်တွေကိုလည်းဒီလိုမျိုးပေါ့နော်ပြုစုဆောင်ရှောက်ဖို့တတ်နိုင်သမျှအသက်ရှိထင်ရှားရှိနေတဲ့အချိန်မှာလို့ဖို့လည်းတိုက်တွန်းပါရစေရှင်ဟုတ်ပါတယ်တိုက်တွန်းပါရစေလို့ TV ဖန်သားမြန်ကြည်နေပြိသက်ကိုလည်းဟုတ်ကဲ့ပါပါလည်းတိုက်တွန်းခြင်းပါတယ်ဟုတ်ကဲ့ပါဘဝရဲ့ကိုရီတွေကတကယ်ပဲတရားလဲရဖို့ကောင်းတယ်ဟိုသမီးတို့မျှဝေပေးရတဲ့သမီးတို့နေလည်းတကယ်ပဲဘ ਹੁ တုတတွေဒါဆင်ခြင်ဖို့အတွက်လည်းအများကြီးရရှိပါရဲ့ရှင်ထပ်ပြီးဘဝရဲ့ဒီမမေ့နိုင်စရာစားခဲ့မှုရဲ့ထမင်းတန်တယ်ပေါ့နော်ပါဒါလည်းဘဝရဲ့ကိုတွေပဲနော်အဲ့ဒါကတော့သမီးရဲ့ဒီလိုလေးအဖွားပရင်းဖြစ်လို့ရှိရင်လေဟိုတကယ်တော့ဘဝအဖွားဘဝကျန်တတ်ပါတယ်ကျန်တတ်ပါတယ်ဘဝတော်တော်လေးဒုက္ခရောက်ခဲ့တာပေါ့နော်ဟုတ်ကဲ့ပါဟိုမိဘစကားနားမထောင်မဲနဲ့အမေအဖေနဲ့အတူတူမနေရတာကိုမိဘပေါ်မှာမကျေနပ်တဲ့စိတ်ကလေးကိုယ့်အမှပြစ်ထားလိမ့်ခြင်းဆိုတဲ့စိတ်လေးနဲ့အဲ့လိုဖြစ်တဲ့ခါကျတော့မိဘဘဝအကောင်းမထင်မဲနဲ့အမေကရိုက်နေပြီးဆုံးမတာလေးတွေဘာလေးရှိတဲ့ခါကျတော့အစောစောစီးစီးအမေပညာမဆုံးခင်အိမ်အောင်ကြတာပါဟုတ်ကဲ့အိမ်အောင်ကြတဲ့ခါကျတော်တော်လေးဟိုဘဝမှာခက်ခဲတွေဖြစ်တယ်အဲ့လိုဖြစ်ပေမဲ့အမေကမဟုတ်ဆိုးမှဒါပေမဲ့လို့ကိုသမီးလေးကိုချစ်တဲ့စိတ်နဲ့ပဲဟိုရင်းနဲ့အရင်အနည်းတွေထုတ်ပေးထားတာထုတ်ပေးထားတာအဲ့ဒါအမျိုးသားတခါလေသူ့သဘောနဲ့သူဟိုဖြုံးပြီးပြစ်လိုက်တာ
ဖြုံးကြီးပြစ်လိုက်တာကိုအမေကတော့ဟိုနေဘွားကတော့သိပြီးပြီဒါပေမဲ့အမေကတော့မပြောရဲမပြောဖြစ်ဘူးပေါ့နော်အဲ့ဒီခါကျအမေကအပြင်းအပြန်လာပြီးတော့မှကြားလာတာအဘွားတို့ကလည်းအဲ့နေထမင်းစားမလို့ထမင်းပွဲကြီးနဲ့ထမင်းခုနေတော့စားမလို့သူတော့ဝိုင်းထိုင်နေပြီဝိုင်းထိုင်နေတော့တခါလေအပြင်းကနေအဲ့ဒီသတင်းကြားလာအမေကချမ်းပေါဝါကလေးတခါလေဒုံးနဲ့အပြီးကင်လာပြီးခါလေရိုက်တာအမေကိုသမက်ကောသမီးကိုခေါ်သွားနင်းခေါ်သွားခေါ်သွားဆိုပြီးခါလေမောင်းချတာအောင်ကြတဲ့ခါကျသမီးညနေထမင်းစားတာ6နာရီလောက်ထမင်းစားစားမလို့ပြင်နေတော့ရှိတယ်အဲ့ဒါနဲ့စားလို့လည်းမရအောင်ရှိတာလေးတွေထုတ်ပြီးတော့မြင်းညံမှာသွားပြီးမြင်းညံနဲ့မြင်းညံမှာသွားအလုတ်ချာမယ်ပေါ့နော်အဲ့ဒါနဲ့မြင်းညံကားကတော့အိုရင်းရွာဆိုတာ2မိုင်လောက်ဝေးတယ်အဲ့ဒီရွာကိုသွားပြီးအဲ့ဒီမြင်းညံထွက်မဲ့ကားမနဲ့ထွက်မဲ့ကားကိုစီးဖို့လို့အဲ့ဒီရွာကိုသွားပြီးတော့2မိုင်လောက်ရှိတဲ့ကလေးကိုကလေးတစ်ဖက်နဲ့ချီပြီးတော့ရေလုံးလဲတောက်စီရမပါဘူးချက်ချင်းဆင်းလာခဲ့တဲ့ခါကျတော့မောင်းလို့လဲစားစီရမြေဒေါ်လန်းဆိုတော့သမီးရဲ့ရေလဲတောက်စီရစီမုံလဲစားစီရမြေအဲ့ဒီအိမ်ကဥစိန်တော်ရန်နဲ့အဲ့ဒါအခုတော့ဆုံးကုန်ပါပြီအဲ့ဒီအဖိုးကြီးအဖွားကြီးတဲ့သားသမီးလည်းမရှိဘူးငကိုတည်းကအဖွားကိုလည်းချစ်တယ်သူတို့ကအဲ့ဒီအိမ်မှာသွားလို့ရှင်လမ်းကလေးကဒီနေ့ရှင်ထမင်းတနတ်စားဖို့လုံးဝစိတ်ကူးမထင်နဲ့ဘွာဘာလို့ဆိုဟိုကအဖိုးအဖွားအသက်80 80ရှိနေပြီလေဟုတ်ကဲ့အဲ့လိုပြောတော့သူ့အပြစ်ကြီးရှင်အပြစ်ကြောင့်သမီးလေးမှလည်းအပြစ်မရှိဘူးမိအိမ်မှလည်းအပြစ်မရှိဘူးသူယောက်ျားသားထမင်းစားတာမစားတာတော့မိခင်ကကလေးနှုတ်တိုင်နေရတာလေကလေးနှုတ်ဆိုတဲ့ခါကျတော့မေရပူစားတာပေါ့စားပေမဲ့ဒီနေ့ငါထမင်းတက်နဲ့ငါခံလိုက်မယ်လို့ရှင်ထမင်းစားဖို့လုံးဝစိတ်မကူးနဲ့လို့အဲ့လိုပြောတဲ့ခါကျစားပါဦးတဲ့အဲ့လိုပဲပြောဟိုကြတော့မေဘာဖြစ်လာတာတော့ငါမီးရဲ့ဘာညာပေါ့လေသူကကျင်တော့အဲ့လိုမျိုးပြောမေရရှင်ထမင်းထမင်းကခုပါရဲ့ခုပါရဲ့ထမင်းခုပါရဲ့ဆိုစားခဲ့ပြီးပါပြီခမရတယ်အဲ့လိုကအဲ့လိုပြောတယ်နော်မရှိတော့ပါဘူးမရှိသူလည်းသိလားဟိုအဲ့လိုမျိုးဆိုတဲ့ခါကျမစားတော့ဘူးဆိုပြီးဘယ်ဟုတ်ပါမလို့နဲတဲ့ခကြီးမဟုတ်ဘူးရှောက်လာကလေးမေဆိုတာစားတာပေါ့ခုရဲ့ခုရဲ့ဆိုခုတော့သမီးတို့အညာအရပေါ့နော်သမီးတို့လည်းစားခြင်းပါဟုတ်ကဲ့ချမောင်ဘူးအခွင့်လေးကိုမြေပဲဆန်လေးနဲ့ထောင်းပြီးတော့မေုပ်သီးစိမ့်လေးတွေနဲ့နန်းနန်းပင်လေးနဲ့အဲ့လိုမျိုးချက်ထားတာအဲ့ဒါပြီးတော့ငဖမ်းမငပိကောင်ကျော်လေးနဲ့ငယုပ်သီးစားတော်လေးနဲ့ဇပွဲကိုပြင်လိုက်တာထမင်းပွဲပြင်လိုက်ပြီးတော့ခုပဲအင်အားတငယ်ချင်းကလည်းငယ်တငယ်ချင်းခွင်းကြီးရဲ့မိဝေးရင်းနဲ့တော့အမှရှိထမင်းယူခဲ့ပါအောင်ဆိုတော့ထမင်းကြီးကလည်းအများကြီးပဲယူလာတော့အဲ့ဒါမြင်လိုက်ပြီးဆိုတော့အဲ့ဒီဟင်းနဲ့အဲ့ဒီစားကြည့်အရင်စားလို့တမင်းမိန်နာတမင်းတို့လည်းချက်စားကြည့်ဟုတ်ကဲ့ပြီလားအဲ့လိုမျိုးဟိုရင်းဖြစ်တဲ့ခါကျစားလို့မဆိုပြင်လဲပြင်ရောဘာမှမျိုးသားကိုမစားနဲ့လို့ပြောဘူးစားလိုက်ကြဆိုဟဲ့ဆိုပြီးတော့အဲ့လိုပြောပြီးသူရောကိုစားနှိပ်ချလိုက်တာနှိပ်ချလိုက်တာဟိုဘက်ကပို့လာတယ်တမင်းလဲကုံသွားတာပေါ့နော်အဲ့ဒီအချိန်ကဘယ်လိုလုပ်ဆိုတော့တမင်းငတ်ဖို့ကြုံခဲ့တဲ့အနေကိုကျွေးတယ်ဟုတ်ကဲ့ဘာကြီးဟိုအဘအုပ်စိန်ထိုးရံနဲ့အမေတို့ကိုတော့တွေးရံလို့ခေါ်တယ်ဘာကြီးစိန်တွေးရံကိုဆုံးသွားပါပြီတမင်းရဲ့အဲ့ဒီဟာလေးဘယ်တော့မှလည်းမမေ့တယ်လို့အခုအသက်ကြီးလာတဲ့ခါကျအရင်တော့ကတော့လူယေရှုတင်နေဆိုတဲ့ဇကားတော့မပြောမိခဲ့ပြီမယ်လို့တလုတ်စားဘူးသူယေရှုဟုတ်တယ်နော်တလုတ်ကလေးကျွေးဘူးတာတော့သူယေရှုဆိုထမင်းအလုတ်ပေါင်းများစွာတော့အာရပါရစားလိုက်ခဲ့တာဒုက္ခရောက်နေလို့တွေးတဲ့ထမင်းကအမှန်မှအရန်စားနေပြီလေဟုတ်ကဲ့စားခြင်းလိုက်တာစားနေပြီဒါပေမဲ့မစားဘူးလို့နေတာတအားကြီးစားစားနဲ့ဟင်းဆက်ကလေးကလည်းတဲ့ပါပြီနဲ့ဟုတ်ကဲ့အဲ့ဒါ तू အဲ့လိုပြောသေးတယ်စားပါငါမီးရဲ့ဟင်းဆက်ကလေးကလည်းတဲ့ပါပြီတဲ့ तू ကလေတို့တော့ပြောသလိုလေပေါ့အဲ့ဒါလေးစားပြီးတော့အဲ့ဒီဟာကိုနောက်ပိုင်းကျတော့လေဟိုအသက်ကြီးလာတယ်အရင်တော့ကတော့ဘာကြီးစိန်တို့အမေကြီးစုတင်လိုက်တာလို့သမီးတို့ဟုတ်ကဲ့ဖွာမပြောခဲ့မိပေမဲ့လို့ဘယ်တော့မှမမေ့နိုင်ဘူးမမေ့နိုင်တာအဲ့ဒါကြောင့်မမေ့နိုင်တဲ့ဟိုစားခဲ့ဘူးဆိုထမင်းတနာဆိုထမင်းငတ်ဖို့ကြုံတဲ့နေ့ကိုဘာကြီးစိန်တို့အခုတော့ဆုံးသွားရှာပြီသမီးဒါပေမဲ့လို့နေတိုင်းနေတိုင်းတလုတ်ကျွေးဘူးသူယေရှုအရေးခုဘူးသူယေရှုယေရှုစုကိုပုဂ္ဂိုလ်မှန်သမီးအနန္တတော်ပဲယေရှုကိုအမြဲတမ်းသူတို့ကိုစားနေတိုင်းဆုံးတော့ကပ်ပြီးတော့ဒီတိုင်းအပြောင်းဝေးတယ်ဒီနေ့တက်ချီပါပဲသမီးဟုတ်ကဲ့ပါဘွာဒါကလည်းကျေးဇူးဆက်နေတစ်မျိုးပါလို့ရှင်ဟုတ်ကဲ့ပါဒါဘွာတက်နံများကာမှုကုသိုလ်တွေကိုအမြဲတမ်းအပြတ်တက်ပေးဝယ်ပြီးတော့မှဒါတက်နံများကျေးဇူးဆက်တဲ့ဆိုလည်းရေးထားတဲ့တတိယလည်းတာလို့ခေါ်မိပါတယ်ရှင်အဲဆက်ဖပိတက်ကြီးလည်းအဲ့ဒီဟင်းလေးချက်စားကြည့်ဟုတ်ကဲ့ခဲကိုမိန်မသိလားအချင်းမောင်ဘူးခွင်လေးနဲ့မြေပဲဆန်လေးထောက်မြုပ်သီးစိမ့်လေးနဲ့နန်းနန်းပင်လေးနဲ့တက်ငဘမ်းမငပီကျော်လေးနဲ့ငြုပ်သီးစားတော့ပေါ့ကွယ်အဲ့ငြုပ်သီးစားတော့နဲ့စားကြည့်မိမအဘွားကတော့အဲ့ဟင်းကိုဘယ်တော့မှမမေ့ဘူးဟောဘွားခုတိချက်စားတော့ခုတိချက်စားတယ်တမျိုးလက်ချက်စားတယ်ချက်စားဖို့သူအကြံပေးလိုက်တာဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ဟုတ်ဟုတ်ကဲ့ပါဒီစာအုပ်ထဲမှာသမီးတကယ်ပဲသဘောကျမိရဲ့နောက်ဆုံးစာပိုင်းလေးနဲ့ပတ်သက်ပြီးသမီးမေးချင်ပါရှင်ဒီဘဝတစ်ခွေမှာခဏတွေးကြပါရဲ့လာရေပေါ့နော်ဒါနဲ့ပတ်သက်ပြီးတော့သိပြစေအဲ့ဒါစာရေးဖြစ်တဲ့အကြောင်းကအနည်းတို့ရေးဖို့ရေးပဲဖြစ်တဲ့ပန်းတနော်သားဆရာတင်အောင်သွင်းသူကလေအဖွားအိမ်ကိုရန်ကုန်လာတိုင်းရေးဖို့ရေးပဲအိမ်ဝင်နေအများတန်းဝင်တယ်အဲ့လိုဝင်တဲ့ခါကျတော့အဲ့ဒီနေ့ကလေအဲ့ဒီဝင်လာပြီးတော့ဟိုရင်မာကြီးရေးလို့ခေါ်တဲ့ခါကျအမေရေချိုးနေတဲ့အချိန်ကအေးအေးတကားဖွင့်မယ်ငါရေချိုးနေတော့မဟုတ်လို့ဆိုသူနောက်ရေချိုးပြီးတော့တကားသွားဖွင့်တဲ့ခါကျတော့သူကအမေကြီးကိုပြောတယ်
အဲ့လိုမနေ့စောစောစီးစီးအမရေမချိုးနဲ့နော်ဖာမေတင်းသေးသွားတာတခါတည်းတည်တာအကြောင်းမဟုတ်ဟုတ်ကဲ့ဒီပြတ်မှာစိုးလို့ပါတဲ့သူအဲ့လိုပြောတယ်အေးပါအေးပါအေးပါလို့အဲ့လိုပြောပြီးအမှတ်တမဲ့တခါတည်းစားကြတောက်ကြပေါ့လေအများန်းလဲလာနေကြလာနေကြသူကဘယ်လိုလဲဆိုအဖွားရဲ့မောင်စားရေးဆရာဟိုရင်းညဘကိုးမှနေတယ်ခမောင်ကြီးဘကိုးဆိုတဲ့ကလေးနဲ့အရန်တူတာမောင်ငယ်နဲ့မောင်ငယ်နဲ့အရန်တူတာစားရေးဆရာဆိုတဲ့တန်ရောစင်နဲ့တိလားမောင်ငယ်ကဘကိုးကနေရန်ကုန်လာပြီးမဲ့လို့အမအိမ်ဝင်ကျင်မဝင်နဲ့တောင်သွင်းရမှာတော့ရန်ကုန်မှာရောက်လေတိုင်းမစီအမြဲဝင်တယ်ပြီးတော့မောင်ရင်းနဲ့လည်းအရန်တူလို့ကိုယ်စိတ်ထဲမှာလည်းပီတိဖြစ်မိတယ်။အော်ငါမောင်ရင်းကတော့ဝင်တာမဟုတ်ဘူးလေဆရာတောင်သွင်းကတော့ဆာရေးဆရာချင်းရေးပေါ်ရေးပဲဆိုတဲ့တန်ရောစင်နဲ့အမြဲတမ်းဝင်တာပေါ့နော်။အဲ့လိုပြောပြီးပြန်သွားပြီးတော့တမီးပန်းတန်တော်ရောက်သူအကုန်လုံးဆာရေးဆရာချင်းမှန်းသမီးဘုန်းကြီးဆာရေးဆရာလူပဆာရေးဆရာမှန်းသမီးအကုန်လိုက်နှုတ်ဆက်တာလိုက်နှုတ်ဆက်ပြီးတော့တကယ်တကယ်ကျနှစ်ရက်နေသေးသွားတာ။တင်းအခုပြန်သွားလို့နှစ်ရက်နေသေးတယ်ဆိုတော့အဲ့ဒါပြောလဲပြောလဲကအဘွားလေသူပေးခဲ့တဲ့စာအုပ်ကလေးကိုဖတ်မယ်လို့ဆိုပြီးဂျိုင်းလေးညံ့နေလို့ရှိသေးတယ်။အဲ့လိုဆိုတော့ဆရာတရားအောင်ဆုံးလို့တဲ့ဆရာတိုးထက်ဆိုတော့ကျမအမေတို့စာပေဥက္ကဋ္ဌရငင်းရလေ။ဇိုင်းဆရာတင်ဥက္ကဋ္ဌနဲ့သူနဲ့အတူတူလာတာ။လာပြီးတော့နည်းနည်းလေးခီးဝေးတယ်ဆိုမြန်မြန်လိုက်သွားတာ။ဟိုဆရာတိုးထက်ကအမေကြီးတောင်မခေါ်သူဇနီးကလာပြောတယ်။ဟိုရင်အန်တီဝင်းရင်အန်တီဝင်းရင်တဲ့ဟိုဆရာတရားအောင်ဆုံးလို့ဆိုတော့တမီးစဉ်းစားကြည့်ပါဦး။ဘယ်လောက်များခံစားလိုက်ရမလဲ။တော်တော်လေးကိုစိတ်မကောင်းဖြစ်ပြီးအကုန်လုံးဇိုင်းဆရာတွေအကုန်လုံးကလေဖုန်ကြီးဆိုင်ဆရာတွေလူဆိုင်ဆရာအကုန်လိုက်နှုတ်ဆက်တော့အကုန်လုံးစိတ်ထိခိုက်ကြတော့သူ့ကိုတကယ်တော့အောက်မွေပဲအမှန်မှားတော့ရဲလေလောက်တာပါပဲရဲလေလောက်တာတကယ်ဆိုတော့နာရေးကိုဒီလိုကိုယ့်အိမ်မှာလုပ်ဖို့ဆိုတာသမီးစဉ်းစားကြည့်တောင်းတန်ရုံးစင်နဲ့အဖွားအိမ်မှာနာမည်ပေးတာကောင်းအောင်လို့သားသမီးတွေကလည်းကိုယ့်အိမ်မှာဘာမှမတော်တဲ့လူကိုနာရေးလုပ်တယ်လို့စိတ်ထဲမှာမကြင်မနှက်ဖြစ်မှာဆိုတော့အဖွားတယောက်တည်းနဲ့သူတို့အိမ်ခွဲကုန်အဲ့ဒီခါကျတော့အဖွားအိမ်မှာအမှန်မှားတော့ရဲလေပါပဲရဲလေဆိုရင်ရဲလေမဟုတ်ပဲသူကဘယ်လိုပြောလဲဆိုဟိုရင်းပေါ့နော်ဝင်းနေရဟိုနေဟုတ်ကဲ့အဲဝင်းနေချင်းအထိတ်မှပေါ့နော်အဲ့လိုမျိုးစူးစီးပြီးတော့ဇာရေးဆရာဖုန်းကြီးတွေပဲပင့်ဇာရေးဆရာတွေအကုန်လုံးပေါ့ခင်သူနှုတ်ဆက်တဲ့လူတွေအကုန်ဘွားရီမှာအလူလုတ်ပေးတယ်လေအဲ့လိုလူလုတ်ပေးရင်နဲ့အဲ့ဒီဟာတွေကြောင့်ဟောလို့တကယ်တော့သေမင်းဆိုတာသေရဆိုတာလဲလို့အဖွားလဲသားသေးဘူးတယ်လေနောက်ပြီးတော့အဖွားဘွားကဆယ်နှစ်သမီးကအဖေသေးတယ်အဖေသေးတော့အလောင်းလည်းမမြင်အောင်မသူကြုံလည်းမသူကြောက်အောင်ဘွားတကွေမှာခဏတည်းဒါလေးကိုလည်းအဖွားရေးပြတယ်နောက်ပြီးတော့မောင်ငယ်လေးကမနေ့မောင်ဆလေးနှစ်သားလေးကဘွားကနေကိုညောင်ဦးနဲ့ငတဲ့ရောက်16မိုင်ဝေးတယ်ဘွားတို့ကငတဲ့ရောက်ကိုချိုမီကငတဲ့ရောက်လို့ခေါ်တယ်16မိုင်ဝေးတဲ့နေရာကိုသူသွားမှာဟုတ်အမအော်လေဒီလိုလက်ပြပြီးနှုတ်ဆက်သွားတယ်ညောင်ဦးရောက်ရောက်ချင်းရေးဆင်းချိုလိုက်တယ်ရေးနစ်ပြီးဆုံးသွားတယ်ရေးနစ်ပြီးဆုံးသွားတဲ့ခါကျတကယ်တကယ်ကျရေးနစ်ပြီးဆုံးတာမလို့နှစ်ရက်လောက်နဲ့ပုတ်ပြီးတော့အနာတော်မကတ်နိုင်ဘူးဘလောက်တောင်တရားကြဖို့ဒီကောင်းတာနော်လက်လက်ဆက်ဆက်ဖြစ်ပြီးတော့အဲ့လိုသေးရတယ်ဒါလည်းအဲ့လိုပါပဲဒါကတော့ရမ်းပြေတွေအသက်ပေးရတာပါအဲ့ဒါထားပြီးတော့နောက်ဘာဖြစ်သွားလဲဆိုတော့အဘွားတငယ်ချင်းအဘွားဟိုခုနှစ်တန်းကျောင်းသူဘွားတခါနေတယ်မွန်သိန်းငွေလေးသေးပုံဘွားပြောချင်တာသူကဘယ်လိုလဲဆိုဖွားနဲ့သူနဲ့အတူတူပြန်လာခဲ့တယ်ထမင်းစားဟုတ်ဒါသူကဟိုချောင်းလေးဖြတ်ပြီးသွားလိုက်တယ်ဒီဘက်ကဘွားကကျောင်းနဲ့ဈေးနဲ့ဟိုအိမ်နဲ့ကျောင်းနဲ့နှီးဆုံးဆိုတော့အဲ့ဒါဟိုရင်းဖြစ်တဲ့ခါကျထမင်းစားပြီး12နှစ်လို့ကျောင်းပြန်တက်မယ်ဆိုတော့ခါကျတော့တခါတည်းမွန်သိန်းငွေဆုံးလို့ဆိုပြီးပြေးပြီးကျောင်းလာပြောတာကျောင်းလာပြောတဲ့ခါကျတော့အခုပဲအတူတူပြန်သွားတာလေဘာဖြစ်လို့ဖြစ်ရလဲဆိုတော့သူကမွေးအလံပဲဝင်ကြည့်တာငွေလမ်းပဲပြတာကိုဝင်ကြည့်ပြီးတော့ကလေးကလည်းမဆိုးဘူးအဖေကြီးနဲ့အတူတူနေရတာသူ့ဖေကမြေပဲခောက်သွားလို့ဆင်းရဲလဲဆင်းရဲတယ်အဲ့ဒါသူများတွေလူအောင်နာမြင်တော့သူကပြေးကြည့်လိုက်တာပြေးကြည့်လိုက်တဲ့ခါကျတော့ကျွန်တော်သူတို့မွေအမလေးခါတဲ့ဟိုစာမွေးပွဲအောင်ရင်လဲရတယ်သူလက်ဖွဲ့လက်ဖွဲ့ဟုတ်ကဲ့အရန်အစွန်းထက်လက်ဖွဲ့ရောင်းတာအဲဈေးရောင်းနေတယ်ရောင်းကောင်းလာတယ်အမလေးဒုတ်နဲ့ရိုက်လို့ဆရာမဒုတ်ပြီးတယ်ဓာပြီးတယ်သနပ်ပြီးတယ်ဘာညာနဲ့အဲ့လိုတွေပေါ့အဲ့ဒါနဲ့ကလေးကဝင်ပြီးတော့အဲ့ဒီသူတို့မွေကလည်းမကြိုက်ဘူးပေါ့ကွယ်အဲ့လိုမကြိုက်ဘူးဆိုတော့လာပါဆိုပြီးသူကဝင်ကြည့်တယ်ကြီးခလေးကလည်းအာအာရိုးရိုးဆိုဟိုလဲဘင်းကိုပတ်လိုက်တာအဲ့မွေပတ်လိုက်တော့အဲ့ဒီနေရာမှာတည်းလဲဘင်းကြိုက်ပြီးအမလေးပြဆိုအဲ့ဒီနေရာတည်းသေးတာတကယ်လို့သာရက်ကရွာရဲစခန်းကလည်းတီးလို့မြန်မြန်လေးပြေးလိုက်လို့မပြေးလိုက်ချင်းရွာသားတွေတက်လို့သေးမှာပေါ့နော်အဲ့ဒါနဲ့ကျောင်းကလည်းအပြေးလိုက်တဲ့ခါကျတော့ရဲကအရင်ရောက်သွားပြီးတော့သူ့ကိုဖမ်းလိုက်အဲ့အမေဆရာကိုဖမ်းလိုက်တော့ဘလောက်များအခုမြင်အဲ့တော့ကိုကဘလောက်တောင်ခံစားရလဲဆိုတကယ်ချင်းရဲ့လို့တီးလာလို့ပြန်ပြီအဘေမဒီလိုဖြစ်မှန်းသိရင်လို့မင်းကနင့်ကငါအိမ်ပြန်ခိုင်းပါဘူးဟဲ့လို့သိလားငါအိမ်ကိုခေါ်သွားပါလေလို့အဲ့လိုဖြစ်တယ်ပါအော်ဟုတ်ကဲ့ပါအခုတော့ဖပါတွေးပြီးတော့ဝမ်းနေမိရပါတော့ဒီခါနောက်တစ်ယောက်ရောအောင်မသိမိသိတကယ်ချင်းမှာပဲဒါလည်းဟိုငယ်တော့ဒီလိုခုနဲ့ခုနှစ်တန်းရောက်မှာမဟုတ်ဘူးအဲ့မှာသူတယောက်တည်းမွေးထားတဲ့အဲ့ကလေးလေးကိုသူဖေသူမိဘအမွေထားတာအများရောက်မင်းကလေးတွေကြားထဲမှာတယောက်တည်းမောင်ချစ်ထွေးလို့မှဲ့ထားတာသူ့ကိုရှင်ပြုမယ်ဆိုစုပြီးတော့ရန်ကုန်ကခေါ်ရင်နဲ့မှာစိန်စတင်းဆိုင်နဲ့မှာပြီးခဲ့တဲ့အထင်50ကျော်60ကျော်ပေါ့နော်စိန်စတင်းဆိုင်နဲ့ကျော်မှလှူခြင်းနဲ့ဆိုပြီးစိန်စတင်းဆိုင်တဲ့ရန်ကုန်တက်ငါငါပြီးတော့ခါတဲ့ဇုံချပေါ်ဟာကြီးတွေဝယ်ပေါ်ဘာပေါ်တမီးရဲ့အစုံအမျိုးစုံလုပ်ပြီးတော့အဲ့ဒီနေ့ကတခါတဲ့ဟိုဇက်ဘာလဲဆိုင်ကားကြီးကအလှူဝင်တဲ့နေ့မန္တကြီးထုတ်ပြီးအလှူလှဲ့သွားတော့မှာ
ရှင်လောင်းလည်းသွားမှာဆိုအကားပညာစင်ညာအပြူတွေဝဘာတွေဝပေါ်လीမိဘတွေကလည်းဟိုထဲမှာတပိတ်လွယ်မဲ့တင်ပြူးနေတဲ့အကားလည်းဟိုမိဘတွေကလည်းဇုံကြပွားနဲ့ဘာနဲ့သွားမှာအဲ့တော့အဲ့ဒီနေပညာအလှပြင်းနေကြပြီအလှပြင်းနေတော့ဆိုင်လိုက်ရထင်းထင်းထင်းဆိုလာတဲ့ကတော်တလေလေတခါလည်းပြေးပြီးတော့ပြေးပြီးတော့အဲ့တချို့ကဟိုကားနောက်လိုက်ဘာညာပေါ့နော်ကားကိုအဲ့လိုဝင်နေဝမန်းတဲ့နေတိုင်းမှာကျတော့နောက်ပြန်ဆုတ်တယ်ဆိုမောင်ချစ်ထွေးကကားနောက်မျိုးကိုပြီးတော့ဟိုရင်ဖြစ်နောက်ဆုတ်တယ်ဆိုပြုတ်ကြပြီးဘိန်းနဲ့ကားလည်းပြားပါတာပဲချက်ချင်းပဲအလူလူမဲနေအလူလူမဲနေကိုအလူကြီးပြားပါလေဘာလဲအေးလေဒါကြောင့်မလို့ဘဝတကွေးမှာခဏတွေ့တာလို့လူတွေကသေမင်းခေါ်ပုံနေရတယ်သမီးမဆမ်းဘူးလားနော်ဟုတ်ကဲ့ပါရဲရဲဆဲဆဲလို့အဲ့ကကြတော့ဒီဆိုင်ကအလူထဲမှာလည်းပြက်ရှေးလူကြီးတွေကဒါကြောင့်ပြောတာအလူလောက်ခဏနေဦးတဲ့တစ်ပင်ပေါ်မတက်ပါနဲ့လို့နော်အနတ်ဖွက်တတ်တယ်လို့ဘာလို့ပေါ့နော်တစ်ပင်ပေါ်လင်းကြတယ်တယ်လို့ရေမကူးပါနဲ့လို့ဒါကြောင့်ပြောတာသမီးအသိလားအဲ့ဒီနေ့ကြတော့တခါလဲလင်းကြရောလေလေလင်းကြလင်းကြခါပြရပါတော့ပြရတော့အဲ့မှာအဆိုးအလူဘွဲရအလူဘွဲမဖြစ်ပဲနဲ့အတုဘဖြစ်ပြီးတော့အဲ့ဒီဆိုင်းနေဝိုင်းနေဖွားလို့စီရအတုဘဘွဲအဲ့လိုဆိုင်းနေပိုင်းနေပို့တယ်အကျင့်ရှိတယ်ဖွားလို့ညာရက်ကအဲ့တော့အဲ့ဒီမှာတခါလဲအဆိုးကောင်းအငိုကောင်းမင်းသမီးကလည်းပါတာကိုပါတော့တခါလဲအဲ့မှာမွန်ချစ်တူရဲ့အတုဘကိုအဲ့ဆိုင်းနေဝိုင်းနေပို့တော့သူ့အမေမပြိုင်းကတခါလဲဒီစုံကြပေါ်ဝါကြီးကိုဖွားတော့လို့ဒီလိုမဟုတ်ဖဲနဲ့တခါလဲရင်ပောက်ကိုစီးကတာကိုယ်ကောင်းမြောင်ကတာအဘွားအဲ့အဲ့တော့ဆနစ်နေသမီးတဲ့နဲ့မဖွားနဲ့အဖွားနဲ့အတူတူပေါ့ဘွားရဲ့လို့မောင်ကြီးတွေးအမေရလဲလို့ဘာဖြစ်လို့အဲ့လိုမငူဝဲနဲ့အဲ့လိုလောရတာလဲလို့သူကမေးတယ်အဖွားကမေးတာအဲ့လိုဆိုတမီးရဲ့တားတယောက်လုံးတလောက်ဖြစ်ပြီးတော့ရှင်ထဲမှာပူလောင်ပြီးတော့ဘလောင်ဆူအောင်ပူလောင်နေလို့သူကသူခါတဲ့အယူပမာပေါ့နော်အယူမီဝိုင်းဆိုလို့ပေါ့အဲ့ဒါဟိုပူလောင်လုံးလို့ခါတဲ့ငိုတော့မဟုတ်ဘဲနဲ့ဟိုဆိုင်ရလဲတီးတာလုံးမိလောက်တာလုံးတီးတော့အဲ့ဒါကတာကတာကတာအဲ့လိုဆိုတော့တနာအဝင်ဖြစ်တယ်အဲ့လိုမျိုးပေါ့ဒီသူလုံးမိလို့ရပူပြောင်ပူလောင်လုံးလို့ဘလောင်ဆူအောင်ပူနေလို့သူအဲ့ဒါမျိုးလုပ်တာပေါ့သမီးရဲ့လို့အဲ့လိုအဖွားပဲသမီးရောမတက်နာဘူးလားသူကမေးတာလေအဖွားကမပြောနိုင်ဘူးအဲ့လိုပဲခေါင်းညိန်ပြီးတော့အဲ့ကြောင့်ဘဝတကွေမှာလူတွေကအဲ့ဒီရက်ကဆိုတငယ်ချင်းတွေကအဲ့လိုပဲဟိုလူကရုတ်တရက်သေးသွားပြန်ပြီဒီလူကရုတ်တရက်သေးသွားပြန်ပြီနဲ့အဲ့လိုဆိုပထမဆုံးကတော့ဆရာတရားသွင်းအဲ့လိုကိုအိမ်မှာလာပြီးတော့ဆုံးလာကိုခံစားပြီးတော့ကိုရေးဖို့ရေးပဲပေါ့နော်ကိုမောင်လေးနဲ့လည်းအရန်တူလို့လေဟုတ်ကဲ့ပါအဲ့ဒါလေးကိုခံစားပြီးဖွားရေးခဲ့တာပါသမီးရဲ့ဟုတ်ကဲ့ပါပါတကယ်ပဲနားထောင်ရတာဖွားရဲ့အတွေ့အကြုံကရှင်သက်ရှုံမောဆရာပါလေရှင်နောက်များလည်းအဲ့ဒီအကြောင်းလေးပြောချင်ပါသေးတယ်ဟုတ်ကဲ့ပါဖွားတကယ်ပဲပေါ့နော်ဒီကိုရဲ့ကိုတွေ့အတွေ့အကြုံတွေကိုလိုမျိုးစာဖတ်သူတွေအားလုံးဗဟုသုတတွေစင်ကျင်မှုတွေရရှိအောင်ဒီလိုရေးသားဖန်တီးပေးရဲ့အတွက်တမျိုးဖတ်ရှုရတဲ့သူအနေနဲ့လည်းစင်ကျင်မှုအတွက်အများကြီးတရားတွေလည်းဒီဓမ္မအတိတွေလည်းရရှိပါရဲ့ရှင်ဟုတ်ကဲ့ပါဘွားအနေနဲ့လည်းပေါ့နော်ဒီလိုမျိုးဓမ္မအတိပညာပေးစာစုတွေကိုအသက်ရှင်ရှင်နဲ့အနာကင်းကင်းနဲ့များစွာအတူပြုနိုင်အောင်ရေးဖွင့်နိုင်ပါစေလို့တမျိုး Readers Channel ကလည်းဆုတောင်းပေးပါရဲ့ရှင်အဖွားလည်းတာဝန်ကျင်တဲ့လူတယောက်ဖြစ်လို့မိဘပေါ်လည်းတာဝန်ကျင်တယ်ဆွေမျိုးပေါ်လည်းတာဝန်ကျင်တယ်နောက်ပြီးတော့သားသမီးပေါ်လည်းတာဝန်ကျင်တယ်မိတ်ဆွေပေါ်လည်းတာဝန်ကျင်ခြင်းနဲ့နောက်ပြီးတော့အခုကိုယ့်ရဲ့ရွာအတွက်လည်းတာဝန်ကျင်ခြင်းနောက်ဆုံးတာဝန်ကျင်ရဲ့အမှုကတော့ခုတို့နိုင်ငံမှာအရန်ကိုလိုအပ်နေတာလေကလေးတွေလျင်ကျေးဖို့လိမ်မာဖို့လိုနေလို့အဖွားဘာမှမလုပ်တော့ပါဘူးအဲ့ဒါတိုင်းပြည်အကျိုးသေးဖို့တာပါသမီးကြွားပြီးပြောတာမဟုတ်ဘူးခုနိုင်ငံကကလေးတွေလိမ်မာသွားရင်လေအဖွားတို့သိပြီးတဲ့နောက်ပိုင်းအဖွားတို့သားနောက်လာမဲ့ခေါင်းဆောင်တွေကအနာကခေါင်းဆောင်တွေကအရလိမ်မာတဲ့ကလေးတွေတော်တဲ့ကလေးတွေတိုင်းပြည်ကိုချစ်တဲ့ကလေးတွေကိုတိုင်းပြည်ကိုလူမျိုးမြင့်တင်နေတဲ့ခေါင်းဆောင်ခေါင်းတွေဖြစ်အောင်လို့ဘုရားဗေနီးယားခေါ်ဘုရားရင်ကျေးလိမ်မာတင်တင်ပေးပါလေဟုတ်ကဲ့ပါရန်ကုန်တွင်းကတော့ထမင်းလည်းမကျွေးပါနဲ့ရေလည်းမတိုက်ပါနဲ့ကားကလည်းမပေးပါနဲ့ရင်ကျေးလိမ်မာတင်တာအဖွာတင်ပေးနေပါတယ်သမီးရဲ့ဟုတ်ကဲ့ပါဒီထက်အများကြီးအသက်ရှင်ရှင်နေပြီးတော့အကျိုးပြုလုပ်ငန်းတွေအများကြီးလှုပ်ဆောင်နိုင်ပါစေရှင်သမီးပြည့်တဲ့ဆုနဲ့ပြည့်ပေးရစေပရိသတ်များရှင်ဒီနေ့ရဲ့စာအုပ်ပြခန်းစီစဉ်မှာတော့ဆရာမကြီးဘိုးချုံမြင့်တင်တင်ဝင်းရေးသားထားတဲ့ဒီစာအုပ်ဒီစာပေဖန်တီးမှုတွေနဲ့တဆင့်ကိုရွေးဖြစ်ရအများမှာတဆင့်ပရိသတ်များနေတယ်လဲဆင်ခြင်မှုဓမ္မအတိရဲ့အများကြီးရရှိသွားကြမယ်လို့ယူဆမိပါတယ်ရှင်နောက်နေ့များမှာတင်ဆက်ပေးမယ့်အစီအစဉ်မှာလည်းစိတ်ဝင်စားပွဲစာအုပ်များနဲ့အတူပြန်လာခဲ့ပါအောင်မယ်ဒီနေ့အစီအစဉ်ကိုအချိန်ပေးပြီးကြည့်ရှုအားပေးခဲ့ကြတဲ့စာချစ်သူပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါတယ်ရှင်